ါပါရှင်။တာလင်ခတ်သတင်းဌာနကနေ့စဉ်တင်ဆက်ပေးနေကြဖြစ်တဲ့မြန်မာနိုင်ငံအတွင်းကထထူးခြားခြားသတင်းများအစီအစဉ်ကိုတင်ဆက်ပေးတော့မှာပါ။ကျွန်မကတဇင်ပါ။ဒီနေ့တင်ဆက်ပေးမယ့်သတင်းတွေကတော့နောင်ချိုမြို့နယ်ကိုစစ်ကောင်စီကဓာတုအစိတ်တင်ပုံကျေချခဲ့တဲ့သတင်း။တပတ်ကျေးရွာအနီးကတရာကိုစစ်ကောင်စီကဖျက်ဆီးခဲ့တဲ့အကြောင်းဒုက္ခသည်စခန်းတွေကအရွယ်မရောက်သေးတဲ့မွတ်စလင်လူငယ်တွေစစ်သားစုဆောင်ခံနေရတဲ့ဖြစ်စဉ်လက်ပဒန်းမြို့နယ်ကွမ်းချံကျေးရွာကစစ်ကောင်စီကတိုက်ခိုက်ခံခဲ့ရတဲ့အကြောင်းနိုင်ငံရေးပြဿနာကိုနိုင်ငံရေးဒီနဲ့အဖြေရှာကြဖို့ကရင်ဘာသာရေးခေါင်းဆောင်တွေတိုက်တွန်းလိုက်တဲ့တဲ့ဒီတဲ့တွေကိုတင်ဆက်ပေးသွားမှာဖြစ်ပါရဲ့ရှင်ရှမ်းပြည်နယ်မြောက်ပိုင်းနောင်ချုံမြို့နယ်ကိုစစ်ကောင်စီကဓာတုအစိတ်အသင့်ပုံးတွေကျဲချခဲ့တယ်လို့ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးကထုတ်ပြန်ထားပါတယ်။မနေ့ကညနေ3နာရီခွဲလောက်မှာဘုံကျဲခဲ့တဲ့အတွက်မန္တလေး PDF ရဲဘော်တွေမူးဝေအော့အန်တဲ့ဝေဒနာတွေခံစားခဲ့ကြရတယ်လို့သိရပါတယ်။စစ်တပ်ကရော DSA ရှိတဲ့ပြည်ဦးလယ်မြို့နယ်စင်မိုင်ခန့်တာကွာဝေးတဲ့တရက်ကုန်းစခန်းကိုမန္တလေး PDF ကဧပြီလ15ရက်နေ့ကတည်းကသိမ်းပိုင်နိုင်ခဲ့ပါတယ်။စခန်းပြက်လည်ရရှိရတဲ့အတွက်စစ်ကောင်စီကမြေပြင်အင်အားအလုံးရင်းနဲ့သာမကပဲလက်နက်ကြီးပစ်ကူတွေလေကြောင်းပစ်ကူတွေနဲ့ပါအပြင်းထန်ထုတ်ဆစ်ဆင်နေတယ်လို့သိရပါတယ်ရှင်။ကချင်ပြည်နယ်ဝိုင်းမော်မြို့နယ်တပတ်ကျေးရွာအနီးကတရာကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကမင်းညမှာဖောက်ခွဲဖျက်ဆီးခဲ့တယ်လို့ဒေသခံတွေကလည်းသိရပါတယ်။တပတ်ချောင်းကိုတရာဟာမြေကြီးနားဘက်မှာကားလမ်းမကြီးပေါ်မှာတည်ရှိပြီးပေတရာကျော်ရှိတဲ့တရာလည်းဖြစ်ပါတယ်။ဖြက်စီခံခဲ့ရတဲ့တရာဟာဆလုပ်ပြီးခဲ့တာနှစ်နှစ်တောင်မကြာသေးဘူးလို့လည်းသိရပါဗျ။မတ်လ9ရက်နေ့မှာကချင်လွတ်လပ်ရေးတပ်မတော် KNA ကထိုးစစ်အရှိန်မြင့်တင်ခဲ့ပြီးဝိုင်းမော်နဲ့ဗမော်မြို့ကြားကစစ်ကောင်စီဗျူဟာကုန်းတွေတပ်ရင်ဌာနချုပ်တွေကိုစစ်တိုက်တိုက်ခတ်နေရပဲဖြစ်ပါရဲ့ရှင်။ဘင်္ဂလားဒေ့ရှ်နိုင်ငံဘက်ခြံဒုက္ခသည်စခန်းတွေကအရင်မရောက်သေးတဲ့မွတ်စလင်လူငယ်တွေကိုစစ်ကောင်စီနဲ့ ARSA, AIA, RSO စတဲ့အဖွဲ့တွေကတပ်သားလင်းလဲစုဆောင်နေတယ်လို့အာရခတပ်တော် AA ပြောခွင့်ရဥခိုင်တုခါကထုတ်ပြောလာပါတယ်။မွတ်စလင်မျိုးသားလူငယ်တွေကိုအာရခတပ်တော် AA အမည်အသုံးပြုပြီးစစ်ကောင်စီအတွက်စီရင်နေရလဲဖြစ်တယ်လို့ဆိုထားပါတယ်။ပြီးခဲ့တဲ့ရက်ပိုင်းအတွင်းကပဲဘင်္ဂလားဒေ့ရှ်နိုင်ငံရဲ့ကော့ဘဇာခရိုင်အတွင်းမှာရှိတဲ့မွတ်စလင်ဒုက္ခသည်စခန်းတွေကမွတ်စလင်900ထက်မနည်းကို ARSA, AIA, RSO တို့ကစစ်ကောင်စီအတွက်လူသေးစုဆောင်မှုအတွက်စီရင်သွားတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ရှင်။ပဲခူးတိုင်းလက်ပဒန်းမြို့နယ်ကွမ်းချံကျေးရွာကစစ်ကောင်စီဂဲကိုတိုက်ခိုက်ခဲ့ရမှာစစ်ကောင်စီတပ်ဖွဲ့ဝင်3ဦးသေဆုံးပြီး9ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့တာယာဝတီခရိုင်အမှတ်3တရင်မြန်မာ Defense Force ကထုတ်ပြန်ထားပါတယ်။မနေ့မနက်အစောပိုင်းမှာတာယာဝတီခရိုင်အမှတ်2တရင်တပ်ခွဲ236 MBDF မြေလက်ဗမာကာကွယ်ရေးတပ်ဖွဲ့နဲ့တာယာဝတီခရိုင်အမှတ်3တရင်မြန်မာ Defense Force တို့ကပူးပေါင်းဆောင်ရွက်ခဲ့တယ်လို့သိရပါတယ်။စစ်စင်ရဲ့ဆောင်ရွက်နေချိန်အတွင်းမှာပြည်သူတွေမောင်းနှင်လာတဲ့ရင်တွေအဆက်မပြတ်သွားလာနေတာကြောင့်ပြည်သူတွေထိခိုက်မှာဆိုတဲ့အတွက်စုတ်ခွာပေးခဲ့ရတယ်လို့လည်းဆိုထားပါတယ်ရှင်။ဒေသတွင်းစစ်ပွဲကိုမလိုလားပဲနိုင်ငံရေးပြဿနာကိုနိုင်ငံရေးအနေနဲ့အဖြေရှာကြဖို့လိုင်ဝဲမြို့နယ်မဲဆမဲကျေးရွာမှာပြုလုပ်ခဲ့တဲ့ကရင်ဘာသာရေးခေါင်းဆောင်တွေနဲ့လူထုတွေ့ဆုံပွဲပြီးမှဆန္ဒတဘောတာထုတ်ပြန်ချက်တစောင်ထွက်ပေါ်လာပါတယ်။နိုင်ငံရေးပြဿနာကိုနိုင်ငံရေးနည်းနဲ့အဖြေရှာကြဖို့ KNU ကမူဝါဒချမှတ်ထားပေမဲ့စစ်ရင်နည်းနဲ့အဖြေရှာလို့တဲ့ခေါင်းဆောင်တချို့ရှိနေတယ်လို့လည်းရည်သားထားပါတယ်။အဲဒါကြောင့်ပြည်သူလူထုရဲ့အိုးအိမ်စီစဉ်တွေဘာသာရေးအဆောက်အုံတွေနဲ့ရက်ရွာတွေမိလောင်ပျက်စီးခဲ့ပြီးထိခိုက်ဒေဆုံးမှုတွေရှိနေတယ်လို့လည်းဆိုထားပါတယ်ရှင်။တလင်ခတ်သတင်းဌာနရဲ့တိုင်းဒေသကြီးနယ်ပြည်နယ်အတွင်းကထူးထူးခြားခြားသတင်းများစီစဉ်ကိုတင်ဆက်ပေးသွားကြတာပဲဖြစ်ပါတယ်။ပူပြင်းလာတဲ့နေရာဒီနေ့ရက်တွေတိုင်းမှာငင်းချမ်းချင်းတွေအောင်မြင်ချင်းတွေစမ်းမချင်းတွေကိုပိုင်ဆိုင်နေကြပါစေလို့တလင်ခတ်ကဆုတောင်းပေးပါတယ်ရှင်။